အမေရ no ိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်တောင်ပိုင်းဒေသအတွင်မှရဲစုံမှုတပ်ဖြန့်ရဲအများပြည်သူတွေတွာလာနေတဲ့လမ်းမပေါ်မှာစေရွတရုတ်ထားပြီးစောင့်ကြည့်မဲ့အစီအစဉ်ကိုရဲတပ်ဖွဲ့ကထုတ်ပေါ်ကျင်းပလိုက်ပါတယ်။ HP Hobocop လို့အမည်ပေးထားတဲ့အဲ့ဒီစေရွဟာအလူလျောက်လေပတ်တဲ့စေရွဖြစ်ပြီးဟန်ဒေတိုဥယျင်ရဲဌာနကဂျွန်လာဆက်ရှင်းနဲ့မှတရားဝင်မိတ်ဆက်ခဲ့ပါတယ်။ဒီစေရွမှာ360ဒီဂရီလှည့်နိုင်တဲ့ဗီဒီယိုကင်မရာတွေတပ်ဆင်ထားပြီး we ปั้นจันทร์เนี่ยမျိုးဆော့အောင်နေสร้างရဲ့နေရာတွေမှာထားရှေ့ต่อมาပါဒါတွင်အဲဒီဆေဟဟာကင်မရာကနေတစင်ဘူဒီဖိုင်တွေကိုရဲဌာနချုပ်စီကိုလှမ်းပို့ပေးနိုင်တာကြောင့်အမှုခင်းဖြစ်လာပြီဆိုရင်ရဲတပ်ဖွဲ့ဝင်တွေအနေနဲ့လင်းလင်းမြင်မြင်ဘေးကင်းကင်းတုံ့ပြန်နေပါတယ် HP ကိုဘုကော့ဆေဟဟာပလက်ဖောင်းပေါ်မှာလှည့်လည်တော်လာနိုင်တဲ့အပြင်လူတွေကိုနှုတ်ဆက်စကားပြောနိုင်တဲ့နည်းပညာကိုသူ့ရဲမှာထည့်သွင်းထားတယ်လို့ရိုက်တာသတင်းကဖော်ပြထားပါတယ်ခင်ဗျာ